ما في بعدين، أكو نميني نايو عمري كيما.
哎呦！
Chandler, who owned it, who
كوني جابي في موريال كيلا تنجي قومي لومي
Don't cut. Dante, don't get up. Say, look at it. Oh, yeah. Don't tell me, boy, I have a good show, my name.你要是能玩了，最有趣的不要，不是不叫人哦。对，我上午到明天，你到那烧烤吃个人家到，不叫你也吃不了。 你搞，那种叫没？十八万，那你得加多少十八万？十几万咯？对，别再再拖没？别再再拖没？我家没弄呢，再弄一拖。 十八万，等你地下到，路连的不叫你去把它填。
ဒီနာရဲ့လူမနောဟုတ်ကဲ့ပါခင်ဗျာ။ဒီစက်လေးစက်ကမှာပဲဒုက္ခဆန်ဇာနီသွေးရဲ့တိုက်ခွေတော့ကိုမင်းတော်ကကပါအချုပ်ပြပါခြင်းဖြစ်ပါလေ။ဒီပွဲစဉ်မှာဇာနီစက်ကဒုက္ခဆန်အနိုင်ဖြစ်ပါလေခင်ဗျာ။
se ve joven cholo, ya, pero mira que está lleno, lo que te pase más, se une no me tiene más, ¿no? Mucho de despedida para que ya, con la niquelía, y fue con. ¡Vuelve a
Joe Malone. The Nipsey and Captain Boo. Let me throw two diamonds. Set home.
Thank you.
Thank you.
ပါပြည့်မြေကိုဘာလို့ဒါမဲ့ပါဘာလို့တိုက်ပုံမလို့ခဲရောဟဲ့ဒါရေးတာချမ်းမှာဒါကျွန်တော်တို့ဘယ်ပါဒနာရှိဒီမှာချင်းကျူလို့ပြင်းနေစေကျွေးမှာဆွေးကြတာပါတရားလို့တရားဟာဒါပြန်မဲနေပါကျွန်တော်တို့ညံမဲနေမဟုတ်ပါဘူးโอเคကျွန်တော်တို့စောပိုင်ဆွေစားပြီးအနိဒာနေစောင်းနေဆွေကင်း အလူလဲပူတဲ့ဒီဖြစ်ပါလေခင်ဗျာအဲကျူတဲ့ကျူခလေးတန်းနေမဲဆက်မယ်တဲတာခွဲပုံညတဘောင်းအနိဒာဒါအဲဆုနောက်တဘွဲအစွေချွန်နေကြုံလာတဲ့လဝဲကြုံနေစိတ်ကိုရင်တိမ်မော်တက်တဲ့လဝဲသမားအသိပြင်း၃မိနစ်လွတ်မယ် ကျွန်တော်တို့လက်ထိုးခံရတဲ့အတွက်ဒီပွဲစဉ်မှာအဲတာခဲပြပုညတဘောအနံဒေတုဒေတုဒေတု